ကျေးဇူးတော်ရှင်ဧကမဟာပဏိတ္တမောဂုတ်ဆရာတော်ဘုရားကြီးအမရပူရမြို့မင်္ဂလာရိပ်သာဓမ္မယုံကြည်ပေါ်တွင်18ရက်17လ62ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောခန္ဓာပရိစ္ဆသမုပ္ပါဖြစ်စဉ်တရားတော်နိုင်ရဲ့မြို့သားတွေကတူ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 လာတော့မင်းရဲ့ကျားတဲ့ပုဂ္ဂိုလ်ဖြစ်စီရဲ့နေပြီးသိရဲ့စီညံ့ရတဲ့ပုဂ္ဂိုလ်ရဲ့ဝေးกว่าဆိုဝေးกว่าဒီကကနေတော့ကျားတဲ့ကိစ္စမှာမှန်ကုလလာတဲ့ခါကိစ္စမှန်တဲ့ခါကျလို့ရှင်ဒီကအနေရေပါရင်းမျိုးမျိုးဘုံဘုံကျက်ကျန်လာခြင်းသိရမယ်သိကြတယ်သိကြတယ်ဒါကြောင့်ဘုန်းကြီးရာဓမ္မကိုလေနိုင်မတ်တင်းစပုံနဲ့နားနိုင်မတ်တင်းကိုသိနေတယ်ဒါတော့ဆိုလို့ရှိရင်ဘင်းနဲ့ဓမ္မတွေခဏနဲ့သွားတယ်ဆိုလို့ရှိရင်တော်ပြီးတော့ပါဘူးမင်းနဲ့ဒီနေ့ဆိုလဲမင်းနဲ့ဆက်အလုံးမသွားရတာဘာနဲ့သွားကြလဲအဲဒါမဆင်သာကြတဲ့ဓမ္မတွေဒီလေနိုင်မတ်တင်းကိုစရမယ်လို့မကြပါနော်ဝိရာလေးနည်းနည်းလေးပို့ပေးကြပါဘုရားကြွတာလဲသင်္ကန်းချက်ဖို့ကိစ္စရှိပါတယ်ဘုရားဓမ္မတွေကြွတာလဲပြန်လေးကိစ္စရှိပါတယ်ဘုရားအဲဒါကြောင့်အာရုံညိုပြီးကာလဟောဒီချိန်ဒီကာလဖြင့်ဆံမ်းရဲ့ဒီရှိတို့ပြီးကာလဝိရိယပေါ်လိုက်မှပဲဆိုတဲ့စိတ်ကလေးမွေးရတာနော်ဒီကဒီကကြည့်ရတာကိုလည်းကြည့်ပါနော်ဘုရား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 ဒီကသုဒ္ဓံကြောင့်ဆရာနှစ်ကလေးထိုးလိုက်ပါဒီကသုဒ္ဓံအကြောင်းချင်းရ၅ပါးဆရာ၃နှစ်ခုဒီကနာဂာကျိုးချင်းရ၅ပါးဆရာ၄လေးလေးလေးနံပါတ်ထိုးလိုက်ပါဒါကိုထိုးရမှာဒီထိုးရမှာနောက်မှထိုးလို့မဖြစ်ဘူးဒါကြက်တင်းနဲ့ပြောတာနားမဲ့ရနေမှာထိုးလို့ဒါကြက်ထိုးတော့ဘုရားဗျာမင်းကပြန်လာရအောင်ဒီကနေ့ကကိုကြောက်ရတာဘုရားဗျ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 ာမြတ်စွာဘုရားရှင်ကိုရမေကြီးကဘုရားဖြစ်တယ်ဆိုတာဓမ္မတွေဘုရားဖြစ်လို့အရာဉာဏ်ကြဲတယ်ဆိုတာဘုန်းကြီးတို့ဓမ္မတွေသိပါပြီမှန်ပါပါဘုရား။အော်ကိုရမေကြီးကဘာနဲ့ကြောင်းအလုံးစုံကြီးတဲ့ကောင်းကင်ကဉာဏ်ကြီးဘုရားကဘုဒ္ဓဘာသာဖြစ်တဲ့ကိုရကြီးဖြစ်သွားပါလိမ့်မလဲလို့ဓမ္မတွေကစဉ်းစားကထုတ်တော့ဒါဒိဋ္ဌာသမုပ္ပါကြက်သွားလို့ဘုရားဖြစ်တယ်လို့မှတ်ပါနော်မှန်ပါပါဘာကြောင့်ဘုရားဖြစ်ပါလဲဒိဋ္ဌာသမုပ္ပါကြက်သွားလို့ဆိုတဲ့အရေးပဲနော်မှန်ပါပါအဲ့တော့ဒိဋ္ဌာသမုပ္ပါကြက်မှာပဲကိုရမေကြီးကဘုရားဖြစ်ကိုငါဒီကားလို့ရှင်ဝိရုဗေယံဒိဋ္ဌိမာရဗေယံသူဒီရောကဟောပါတယ်မန္တလိကံဆိုပြီးငါဒီမေဝံကဝန်ကြီးတို့ပေါ်ထွန်းပြီးကာလဉာဏ်တော်ရှင်းပြီးကာလလင်းရတယ်ဆိုတဲ့ဥစ္စာကိုလည်းကိုရမေကြီးသူ့အပူဝမ်းမြောက်မှုအဲ့တော့ကိုရမေကြီးဘုရားဖြစ်တဲ့လမ်းခင်ကိုစိတ်တို့ကကျင့်ရတော်မယ်ဆိုတော့သူတို့ဘုရားမဖြစ်냐ဆိုတော့သူတို့ကောတ္တဗံကစတော့စိတ်တို့လည်းကောတ္တဗံကစအဲ့ဒီလိုကောတ္တဗံကစတော့ကောတ္တဗံဖ
ိတ်ရှင်လည်းခင်ရပရိစ္ဆေသမုပ္ပါဒ်ကိုဒကာရမကကြားရလိမ့်မယ်လို့မှတ်ထားကြပါဘုရား ခင်ရပရိစ္ဆေသမုပ္ပါဒ်ကိုကြားပါဘုရားမပြားရင်ဖြစ်ကုန်မဖြစ်ဘူးဆိုတဲ့အဓိပ္ပာယ်ပဲနော်အဲ့တော့ဘုရားဒကာရမတွေမှာတဲ့ဒီခန္ဓာကြီးကဒီကံကြီးကဘာကံကြီးတော့လို့ကိုယ့်ဟာကိုယ်ကဝေဖန်ကြည့်လိုက်လို့ရှင်းရင်ပရိစ္ဆေသမုပ္ပါဒ်ခန္ဓာကြီးလို့မှတ်လိုက်ကြပါဦးဒီကံကြီးကဘာသာလိုက်ပရိစ္ဆေသမုပ္ပါဒ်ခန္ဓာကြီးဆိုတော့ပြီးနေကြပြီတဲ့ပရိစ္ဆေသမုပ္ပါဒ်ခန္ဓာကြီးကဩဒီခန္ဓာကြီးကဘဝဆက်လဲနေတဲ့ခန္ဓာကြီးဆိုပြီးပရိစ္ဆေသမုပ္ပါဒ်ခန္ဓာကြီးဒကာဓမ္မတွေကသိနေတော့ယခုဘုရားဒီနောက်ဘုရားပြောရမယ်။နောက်ဘုရားဒီကလာနာကဘုရားတွေပြောရမယ်။နောက်ဘုရားနေပြီးပြန်ပြည့်ရမယ်။ဩော်ဒါချင်းဒကာဓမ္မတွေခန္ဓာကိုယ်ကြီးကဒီဘုရားကသုတိနဲ့ဟောဘုရားကပရိစ္ဆေနဲ့ဆက်နေတာလေ။ပရိစ္ဆေမဟုတ်ပါဘူး။သုတိနဲ့ပရိစ္ဆေဆက်နေရတဲ့ဘာပါလဲ။ကံနဲ့အကျိုးပေးဆက်နေတာရောအနေကျိုးလေးဆက်နေရတဲ့ပြိဿသမုပ္ပါဒ်ပဲလို့ဘုန်းကြီးဗျာဓမ္မတွေကမှတ်တော့ဒီကံနဲ့ကျိုးလေးပြတ်သွားလို့ရှိရင်လည်းပြိဿသမုပ္ပါဒ်ပြတ်တယ်မှန်ပါဘူးသုတိနဲ့ပြိဿတွေပြတ်သွားရင်လည်းပြိဿသမုပ္ပါဒ်ပြတ်တယ်လို့ဘုန်းကြီးဗျာဓမ္မတွေကမှတ်တော့ဩပြိဿသမုပ္ပါဒ်ပြတ်ရင်နိဗ္ဗာန်ပဲလို့လည်းမှတ်လိုက်ပါဦးပြိဿသမုပ္ပါဒ်ပြတ်ရင်နိဗ္ဗာန်ပဲဆိုတာဒဂရမရေသိချာမှတ်ကြတော့ဩနိဗ္ဗာန်လို့ခြင်းဖြင့်ခန္ဓာပရိစ္ဆေသမုပ္ပါဒ်ကြားရမှာပါလားလို့ဆိုတဲ့အကျဉ်းချုပ်စကားလေးမှတ်ထားလိုက်ကြပါနိဗ္ဗာန်လို့ခြင်းခန္ဓာပရိစ္ဆေသမုပ္ပါဒ်မပြတ်လို့ခြင်းနိဗ္ဗာန်မရပါဘူးခန္ဓာပရိစ္ဆေသမုပ္ပါဒ်ပြတ်မှာသာလျှင်နိဗ္ဗာန်အစ်စ်ကိုအနုပါတိဒေသနိဗ္ဗာန်ဆိုတဲ့ရနိုင်ပါလေဒါကြောင့်ဓမ္မတွေခန္ဓာပရိစ္ဆေသမုပ္ပါဒ်ပြတ်ဖို့အရေးကြီးတို့နိဗ္ဗာန်ရောက်ဖို့အရေးပဲခန္ဓာပရိစ္ဆေသမုပ္ပါဒ်ပြအောင်လုပ်နိုင်တဲ့ကိုကအရင်ပြရင်အရင်နိဗ္ဗာန်ရောက်တာပဲအဲ့တော့ဒီနေရာမှာခန္ဓာပရိစ္ဆေသမုပ္ပါဒ်ကိုပြန်ရင်းကိုမသိတာကဘာလဲလို့လဲလို့ရှင်းရှင်းတဲ့ဓမ္မတွေကတန်ခိုးရှိနေကြတယ်တို့မေတို့ပဲကမိုးပွားလို့ဒုသာသမီးဖြစ်လာတယ်လို့ဒီလိုယူရှိကြမှန်ပါပါမေဖေကမွေးလို့သာသမီးများဆုံးပါရတယ်လို့ယူကြပါပဲမှန်ပါပါတို့ရည်ကြကြအမေဖေဒီသာသမီးကိုဖြစ်ချင်းကြီးအကြောင်းကိုဒကာဓမ္မတွေကသင်ကြပါမှန်ပါပါအမေဖေဒီသာသမီးသာသမီးကြီးဖြစ်ချင်းကြီးအကြောင်းကိုသင်ပါလိမ့်မယ်မှန်ပါပါဒါတော့ခင်ဗျားတို့ခင်ဗျားဒီကားလို့ဆိုလိုက်ချင်းတိတ်တွေကတော့မှန်လေးအကုန်မမှန်ဘူးဆိုတာလည်းဆုံးဖြတ်ချက်ချောက်ပါဘုရားအကုန်မမှန်ပါဘူးဘုရားဒါကတော့ဆုံးဖြတ်ကြည့်ပါလေတချို့မှအင်္ဂါကကြတာတော့ကြာပြီသာသမီတယောက်မှမဆုံးပါဘူးဘုရားဆိုတာမရှိဘူးလားရှိပါပါဘုရားဘုရားဒါရီရိုက်ရှိနော်အဲ့တော့မေခင်ကမဆွဲပြော်လို့ဆိုတာလေဒီညာကံတော့ချက်တစ်ခုဝင်လိုက်မယ်ဆိုဝင်ရပါဘုရားမင်းကဝင်ပါဘုရားဒါပြန်ဒီဟာလဲအယူမှန်မဟုတ်ဘူးဘုရားသဘောပါဘုရားမေခင်ကြောင့်ဒါကြီးဖြစ်ရတယ်ဆိုတော့အီမာဟုတ်လားဘုရားဒီလိုဒီဟာမှမဆွမ်းသာဘူးဆိုတာလေမေခင်ဒီသေးတော်ကြားတော့ဒါကြီးမချောင်းရတာရေထောက်တော့အမြင်ပင်ကြောင့်ဆိုတဲ့စကားအင်းမမှန်ဘူးခေဆိုတာသိတာမှန်ပါဘူးခဲ့တာတော့ပယ်လိုက်ပြီအမေဖေကြောင့်ဆိုတာဝေရောကြောင့်မှဖြစ်ပါတယ်နော်အမေဖေကြောင့်ခန္ဓာငါးပါးကာယကြီးတရားဖြစ်လာတယ်ဆိုတဲ့စကားဩမမှန်သေးပါလားဆိုတာလည်းယနေ့သုံးရက်ရှင်းလိုက်တကယ်ကျင်းရပြန်တော့လေခါဝရဘုရားကခံရင်းတယ်လို့တချို့ခရိယာမာမေင်ဆိုတဲ့ဤဝါရဒီမှာရှိသေးမှန်ပါဗျာအဲဘုရားကခံရတယ်မှန်ပါဗျာဆောရဘုရားကခံရတယ်လို့ဆိုပြီးကြတာလူတွေနဲ့ဒီဇမားတွေဆောရဘုရားကခံရတယ်လို့ဆိုပြီးကြတာခရိယာမာမေင်ဆက်ရှိပြီးတော့မှယူပြီးကြတာခြားမှန်ပါဗျာ
အဲ့ဒီလိုဘာမှန်းတယ်လို့ယူထားတာခါကြလို့ရှင်လားအကြောင်းကမကုန်ပဲရှင်းမှန်ပါဗျာခါရရခရကြတော့ဘုရင်ကခံရင်းကြတယ်ဆိုရဲမိကုန်းကထွက်လာမထွက်လာခါကြတယ်သူမပြောတော့ပြန်မှန်ပါမပြောတော့ပြန်တော့ခံတယ်တယ်ဆိုတာလည်းမဟုတ်သေးပါဘူးမှန်ပါဗျာမိဖေကြောင့်လည်းမဟုတ်သေးဘူးမှန်ပါဗျာခံရင်းချင်းကြတယ်တခါနဲ့မူရီကြောက်ရံတော့လေဓမ္မတွေမှတ်เสียကအင်းခြေရောက်ကဇမာကြီးခြေရောက်ကမိုးပါတယ်လူချင်းများများဇမာကြီးဝန်တော်တွေကမိုးပါတယ်လူချင်းများများဇမာကြီးဝန်ထဲကဆွဲဆွဲတဲ့ပုဂ္ဂိုလ်များဇမာကြီးကောင်းကမွေးတဲ့ပုံသားများတို့ရလူရင်ခါဇမာကြီးကလည်းကမိုးပါထုတ်တာဒီလိုဆိုရမယ်ခေါင်းကအမေကဆွက်လာအောင်ပါဆက်ပါပါဘုရားမောင်ဆွဲရတယ်ဆွဲရပါပါ၎င်းမြမကြီးတော့ဘုရားတည်တော်မတော်ဆိုရမေခွန်းထွက်လာဆွဲပါပါမထွက်လာဘူးဆွဲပါပါအဲ့ဒီတော့ရေပြောက်သွားမှာပြောက်သွားတယ်ဒါကြောင့်လည်းဆွဲပါပါဒီပြောက်သွားလိမ့်မယ်ဆိုတော့လေဧကံပဲဆိုတာယုံကြည်ဘူးလားယုံကြည်ပါပါဒါပြန်ဝိဇ္ဇာဓမ္မတွေမှာဖြင့်အဲကိုယ်အမေဖေးတွေ့လိုက်ဉာဏ်နဲ့အကုန်နှံ့ကြတဲ့စကားမဟုတ်ဘူးမှန်ပါပါဘုရားအရဟံခရိယံပါပါလို့ပြောရကြံတော့လေတန်ရရှိစရာပေါ်ပါမှန်ပါပါမာနိနုပါပါကိုတွေးလိုက်ကြံတော့လေတန်ရရှိစရာပေါ်လာပါမှန်ပါပါဒါကြောင့်တန်ရရနဲ့လေဒုက္ခကလာပါလိမ့်လုံးဆိုပြီးသိလွားကြသိပါပါဘုရားတို့ဒီကရုပံဘယ်လိုလုပ်ရလဲတို့ယခုရောင်းမှန်တယ်ကြီးရနေပါလိမ့်မလဲဆိုတော့ဒါကြောရဥဒ္ဒမောင်တို့ဟာကိုဟာကိုမသိတဲ့ဘောမရှိဘူးလားသိပါပါဘုရားကိုဟာကိုတန်ရရှိသိပါပါဘုရားငါဘယ်နဲ့ကြောင့်ဒီဖြစ်ဒီနှစ်ကိုရောက်လာပါလိမ့်မလဲဆိုတဲ့ဘုရားဓမ္မကိုတန်ရရှိတာသိပါပါဘုရားအဲ့ဒါကိုဘုရားကလည်းမပွင့်ဆရာကောင်းကလည်းမတွေ့တဲ့အခါကျတော့ဒီတန်ရရတွေဘယ်လိုရောက်ပြင်မလဲလို့နေလိုက်ခြင်းဒါကြောဘယ်နဲ့ဖြေပါနောက်ကဓမ္မတွေဘုရားဖျောက်ပေးနိုင်မဖျောက်ပေးနိုင်တော့တန်ရရရှိမှန်ပါဗျာ။ဟောမှာဒီကားလည်းဘယ်လိုမှာပါလိမ့်မလုံးဆိုတဲ့ဒိဋ္ဌိကလည်းဝန်းလာဝန်းပါဗျာ။ဝိဇိကိစ္စဝန်းလာတော့ဒိဋ္ဌိကဝန်းလာဝန်းပါဗျာ။သံဃာရေဝိဇိကိစ္စဝန်းတော့ဒိဋ္ဌိကလည်းဝန်းနာနာမငါဒီဘယ်လိုမှာပါလိမ့်လုံးဒီယုံနာရာငါပဲလားဆိုတဲ့ဒိဋ္ဌိတွေဟာလာမှာပဲမှန်ပါဗျာ။အဲ့ဒီလိုဒိဋ္ဌိဝိကိစ္စပဋိစ္စသမုပ္ပါဒ်ကိုနားမလည်လို့ရှင်ဒိဋ္ဌိဝိကိစ္စနဲ့သိကြပါတယ်။မှန်ပါဗျာ။ဒါနဲ့သိကြ။ဒိဋ္ဌိဝိကိစ္စပါဗျာ။ဒါပြအားလုံးပယ်သွားရတယ်။သွားပါဗျာ။ဓမ္မတို့ဒိဋ္ဌိဝိကိစ္စနဲ့ဒီသိကြရမယ်ဆိုအားလုံးပယ်သွားရတယ်။မှန်ပါဗျာ။ရှင်းလား။ရှင်းပါဗျာ။ဒါကြောင့်ဒိဋ္ဌိဝိကိစ္စဓမ္မတို့ဒိဋ္ဌိဝိကိစ္စနဲ့သိကြရမယ်ဆိုအားလုံးပယ်သွားရတယ်။မှန်ပါဗျာ။ရှင်းလား။ရှင်းပါဗျာ။ဒါကြောင့်ဓမ္မတို့ဘယ်နဲ့ကြောင့်အပယ်သွားကြတော့များပါလိမ့်မယ်ဆိုတော့မှပရိစ္ဆေသမုပ္ပါဒ်အကြောင်းကျို့နားမလည်လို့ရှင်းရသိပါဘူး။ဘယ်နဲ့ရောအပေတော်များပါလဲ။ဟောကြဖြင့်အပေလေးပါးကပိတ်တဲ့တရားဟာဖြင့်ပရိစ္ဆေသမုပ္ပါဒ်နားလည်မှုဆိုတဲ့ဒိဋ္ဌိဉာဏ်ကြီးကိစ္စသတ်မှုပဲ။ဟောလာပါလား။ဘယ်နဲ့ရောတရားဓမ္မလေးအပေတော်များပါလိမ့်မလဲဆိုရင်လည်းဘယ်နဲ့ဖြေကြလဲ။အနိစ္စသမုပ္ပါဒ်နားမလဲ။ဘောဓိဉာဏ်တို့နားရတဲ့ကိတရားတစ်ခုကဆရာဘုန်းကြီးကရှင်းပြတော့မှာပဲဆိုတော့ဝေါမျက်ပါတော့။ဓမ္မတန်ကြီးရှိပါပြီ။အမှန်တရားခါတိုင်းတော့ဒီလိုဝိုင်းနေမပြခိုင်းနဲ့ပုံတန်းတန်းပြီးကြာနေတယ်။ယခုတော့ဖြင့်အခုလိုလုပ်တဲ့ပုဂ္ဂိုလ်ကပါလာပြန်တော့အဲဆရာဒီဝေကန်းတဲ့တရားဓမ္မတွေရတဲ့အာလံကြည့်ရခြင်းတဲ့ဘောနဲ့သူဝေကန်းရရံကျင်းတခါပုံစံကြီးကိုလုတ်ပြီးမှဖင်းလို့ရတယ်တခါပြရတော့ဘုရားအကြောင်းကိုကုလို့ပြုပြန်တော့ဓမ္မတွေမှာကံထူးတဲ့ပုဂ္ဂိုလ်တွေဆိုရမှာဘာကြောင့်ဘယ်လိုကံထူးပါလဲငုံနေတဲ့အခါကျဩပရိစ္ဆေဘုရားနားမလဲတော့ကြောင့်ဒိဋ္ဌိဝိသေစာမသိသစ္စာရဲ့မသိဒိဋ္ဌိဝိသေစာသစ္စာသစ္စာရောမသိဒိဋ္ဌိဝိသေစာရောမသိတော့သစ္စာမသိတော့သံဃာရာရှိဒိဋ္ဌိဝိသေစာမပယ်နိုင်တော့အပယ်သွားဒီလိုမနေဘူးလားအဲဒီလိုနေတဲ့တော့ယနေ့ဒီကဆယ်ပြည့်ရာဓမ္မတွေတရားတွေရောင်းပြအောင်လည်းဘူးစိတ်ကြမင်းကျမ်းပါမ
ဲနေကြပါတဲ့ဒါလေးကိုဒါနားလဲလို့ရှိရင်ဖြင့်နားလဲကမတ်တန်နဲ့အပေကပိတ်မှန်ပါဘူးဒီကတော့ကတော့ဘဝကပိတ်သွားမှန်ပါဘူးဒီတိုင်းကဖြတ်လန်းကိုခွင့်ရတော့ဟောလို့ဖြတ်လန်းကိုကျင့်လို့ရှိရင်သတ္တဝါအမှန်တူပါလိမ့်မယ်မှန်ပါဘူးဒါကြောင့်ဓမ္မတွေဘောဓမ္မတွေကအရေးကြီးတဲ့ဆက်လက်တွေခုချိန်မှာရောက်နေတော့ကြောင့်ဒါရင်လေးရှိသွားရဲ့ဆိုတာပြိဿာမျိုးကလဲကံဆရာတော်ကဒီမှာကျင့်ကြပေးကြတာဒီဟာကြည့်ကြည့်ကြတာဒီဝိဉ္ဇဉ်ကြည့်ကြတာဖြတ်တဲ့နေရာအနေဆက်လိုက်တဲ့အခါကျတော့ဩတို့ဒီကားလို့ဆရာအဝိဉ္ဇဉ်ဖြစ်မှာပဲအခုတော့ဖြင့်အဝိဉ္ဇဉ်ဖြစ်မှာလွတ်ပြီးကြတာလားအင်းတက်ဆရာစိတ်ကောင်းနေတွေ့ပြီလို့ဆိုရတာရမ်းနေတာအဲဒီလိုဓမ္မတွေခဏကပြောခဲ့တယ်ညီကကောင်နေပြောနေတဲ့အကွာကမဟုတ်ဘူးလို့ပြောတယ်ခရစ်ယာန်တွေပြောနေတဲ့ခါရရကပုံစင်တာတွေကမဟုတ်ဘူးလို့ပဲပြောတယ်အမဲဖေးကြောင့်သာသမီခန္ဓာတွေရှင်းလာတယ်ဆိုတာလည်းတသိတွေကလည်းမှန်၍အကုန်မမှန်ဘူးလို့ပြောတယ်ဒါဖြင့်အမှန်တွေကိုရှာရောက်လာတယ်အမှန်စက်ကိုရှာရပါလို့ဆိုတော့ဘုရားဓမ္မဟောတာလူရင်းဖြစ်ပဲဆိုတော့ဒါကကျွတ်မှတ်ရတော့မှန်ပါဘူး။ကျောင်းတော်ရှင်ဘုရားဓမ္မတို့အခုရထားတဲ့တရားနာတဲ့တရားဟောတဲ့ဘုန်းကြီးခန္ဓာတရားနာနေကြတဲ့ဘုရားဓမ္မတွေခန္ဓာ၅ပါးမှန်ပါဘူး။သဘောကျပါလား။တရားနာနေနေကြတာနေကြတာထိုင်ကြတာဘာဒီကြီးပါလဲ။ဘုရားတိတော်လို့ဒီဖြစ်ကုန်ရရောက်လာပါလိမ့်မလဲလို့မေးလိုက်တဲ့အခါကျတော့ဘသူဆိုတဲ့ပုဂ္ဂိုလ်ဟာကြံပြောပါဘူး။ဘသူဆိုတဲ့ပုဂ္ဂိုလ်ဟာကြံပြောပါဘူး။ဟောဒါရင်ပုဂ္ဂိုလ်မရှိသေးကဒကာဓမ္မတွေကမှားလိုက်တာပေါ့ဓမ္မရှိတယ်လို့ပါ။ပုဂ္ဂိုလ်ကတော့မဖန်ဆင်းပါဘူး။ဓမ္မကကြည်ကြံတယ်လို့မှားလိုက်တယ်။ဘယ်လိုမှားကြ။မနာကြည်တော်တယ်လို့ဘုန်းကြီးဃာရမတွေသိချာမှတ်ပါနော်ဒါနဲ့ဘုရားသခင်ကိုရမေကြီးကြီးဘုရားရှင်ရဲ့နေ့မှာဓမ္မကကြည်တော်တာဟောကျင်တော့ဒီလိုကြတာတုံးဆိုတော့ပြိဿရုံးကညဉ့်ညံတော့ကသံယုတ်ပါဠိတော်မှာလာပါတယ်ဘယ်လိုလာတော့မေးတဲ့အခါကျတော့ဘုရားရမတို့သတ္တဝါတွေအစနာရှာမယ်ဆိုပြီးကလာအနမရကသံယုတ်များနဲ့လာတာသတ္တဝါတွေအစရှာလိုက်တာဥမာဥဒ္ဓမောင်ကြီးအစနောက်ဘဝဥဒ္ဓမောင်ကအဲနတ်ဖြစ်ခဲ့တယ်ဘုရားဘဝကဗြဟ္မာဖြစ်ခဲ့တယ်ဟိုဘဝကဒိဋ္ဌာန်တွေဖြစ်ခဲ့တယ်ဒီလိုပုဂ္ဂိုလ်ဖြစ်နေတဲ့ရှောက်တွေးလိုက်တာဒကာဓမ္မတွေဘုရားပြည့်ပြည့်ချိန်ကဥဒ္ဓမောင်အကြောင်းကိုတွေးအမှန်တန်ကြီးတယ်တဲ့ညာကြီးနဲ့တွေးတာသုံးကိုမဆုံးဘူးပုဂ္ဂိုလ်ဖြစ်နေတွေးရင်ဖြင့်မဆုံးနိုင်အောင်ပဲအသေးလေးအနေလေးများခဲ့တယ်လို့မှတ်လိုက်ပါမှန်ပါဘူးမဆုံးနိုင်အောင်ပဲအသေးလေးအသေးလေးများခဲ့တယ်ဆိုတာချင်းတရားဓမ္မတွေဆရာတော်မှပုဂ္ဂိုလ်ကြီးအစမမြင်ဘူးမှန်ပါဘူးပုဂ္ဂိုလ်ကနော်ပုဂ္ဂိုလ်ဆိုတာအထယ်ကလည်းမှတ်လိုက်ပါမှန်ပါဘူးဒီခန္ဓာတရားကြီးအစချောက်ကျွေးလိုက်တဲ့အခါကျတော့ဒီဘယ်ခန္ဓာလဲချက်တယ်ဘယ်ခန္ဓာလဲချက်တယ်ဆိုတာဘယ်ဖြစ်တယ်နေရာတွေးပရိနိဗ္ဗာန်သံဃာတွေ့တယောက်ဖြစ်ပြဖို့နောက်ဆုံးတွေ့သွားတာဥပမာမကုန်ဘူးမှန်ပါဘူးဒါရင်ကျတော့ခန္ဓာတွေဘယ်လိုရှည်ခဲ့ကြလဲဆိုရင်မနဲ့ဆိုရမရှိဘူးမရှိတော့နိုင်ဘူးမှန်ပါဘူးဒါကြေရည်တတ်နိုင်မရှိဘူးအသေးရင်းနေဖြင့်စက်ခဲ့တော့လို့ဆိုရင်ရောမရှိဘူးအေးအသေးရင်းစက်ခဲ့တော့ဝိညာဉ်တွေဟာဘုရင့်တွေလုံးတော့မဲလို့ရှိရင်ဖြင့်ကျတော့အသာရောဖြစ်တဲ့မြေတွေပဲအဲ့တော့များချစ်တော့အသေးများခဲ့တယ်ဆိုတော့ဘာမှမရှင်းကြဘူး။အသေးတော့များတယ်။ညီညီလေးကြီးကရောကျွတ်တော့ဒီကားလို့ဆိုလို့ရှိရင်ကျွတ်တော့သားပွဲတွေကိုမြေခံပြီးကြတာဖြစ်လာတာပဲ။မှန်ပါပါဘုရား။သဘောကျ။ကျပါပါဘုရား။ကောင်းပြီတဲ့။ဘုရားဓမ္မကဒါပြန်ပုဂ္ဂိုလ်သတ္တဝါတွေကရှင်ရှည်ခဲ့ပြီပေါ့လေ။ကျွတ်တော့ကိုဆုံးရတယ်။ကောင်အောင်နောက်ဆုတ်တွေးလိုက်တာသုံးပြီနောက်ကဒကာဓမ္မတွေနောက်ဆုတ်တွေးတာဘုရားသခင်ကရုဏာကြီးကအမှန်တရားကြည့်ရတဲ့ညာအမှန်တရားဉာဏ်နဲ့ဉာဏ်နဲ့တွေးတာတော့ပုဂ္ဂိုလ်ဖြစ်နေတွေးရင်သုံးပြီအဲ့ဒါကြောင့်
နာမေခယံဒုစေတံဃာရောဘုရားဘောတိနတ်ပညာတိအယံတံဃာရောဤခံတော်ကံရာကြီးအနာမေကောမသိရသောအစရှိငါမသိပါဘူးကွာရှေရိတ်တလွန်လို့သဘောကျမသိရသောအစရှိမသိရသောအစရှိတယ်ဆိုတော့ဘုရားဓမ္မတွေအစကျမ်းလို့ပြောခန္ဓာရင်းနဲ့သာပြောလို့ရှင်ပြန်ဥဒ္ဓမ္မပါတဲ့ကြောက်ကြမလို့ဘူးဆိုတာဒကာဓမ္မတွေရှင်းမပါဘူးအဲဒကာကျွဲတရားကိုလည်းနောက်ထပ်ပြောလိုက်လို့ရှင်ပြန်ဘုရားပြည့်တဲ့နေရာတွေ့ပရိနိဗ္ဗာန်ကစံမြာရှိတဲ့ဒုညတရားဟောခြင်းလည်းမပေးနိုင်တော့ဘူးဒါတောင်မဆုံးဘူးမှန်ပါဘူးတ ত্ত্ব ဝါစဘလို့ရှင်းခဲ့တယ်ဆိုတာဖြင့်ဒကာဓမ္မတို့ကိုယ်ကိုယ်ကျွေးလို့မဆုံးဘူးဆိုတော့အသေးသေးထအနေသေးထဆိုတာပြောလို့လူသေးတာအဲ့ဒါကြောင့်တရားဓမ္မတို့တန်ត្រာရှည်ခဲ့ပြီဆိုတာသဘောကျတယ်။ဩနောက်ကျလေတရားဓမ္မတွေတန်ត្រာရှည်ကြောင်းကိုကျူးစားနေကြဦးမယ်ထွက်လန်းလို့မကြတော့ပါဘူးရှင်ဖြင့်ဒီမိကကိုယ်အယူအဆတွေကဖြစ်တဲ့မျိုးပေါ်မှာကိုယ့်ကိုယ်ပင်သာရောင်းတဲ့ဝိပ္ပံတွေစိုက်ပြီးကြလားအဲကိုယ်သာရွတ်ဖြစ်တဲ့မျိုးပေါ်မှာကိုယ်သာရောင်းတဲ့ဝိပ္ပံတွေစိုက်ပြီးဥဒ္ဓမာခွာရမရှိဘူးမှန်ပါပါအဲ့ဒါမှမျိုးပိုင်းဖြစ်ကိုယ်သာရွတ်ကဖြစ်တဲ့မျိုးမှန်ပါပါဒါတော့ရှင်းခဲ့ပါတယ်ဓမ္မလို့မှန်ပါပါမျိုးတွေကဘယ်လိုဖြစ်တဲ့မျိုးလို့ဆိုရမဒီမျိုးပေါ်မှာပေါက်ကြတယ်ဘယ်လိုသားနေတုံးဆိုတော့ဒီအသာရွတ်ကိုငါကထားခဲ့တဲ့ကိုယ်မြေတိုင်းလုပ်ပြီးဒီကလာစားနေကြတယ်ဆိုရင်တော့လောကပဲ။ဩတို့မှာဖြင့်ရောက်ကြရည်ပါလားကိုယ်သားရွမြေလုပ်ပြီးဒီတော့မှပြန်ဆိုင်ကြဒီတော့မှစားရတော့ကဒီပေါ်မှာမြေဒီဩဇာပြောင်းပြန်ပြုတ်။တခါဒီပေါ်မှာလည်းပြန်ဖြစ်။ဆိုတော့ဥပမာဒီမြေကမြေကောင်းလားမြေမကောင်းလား။မြေမကောင်းပါဘူး။ဘယ်လိုကမ္ဘာဖတ်တာမကောင်းဘူး။ခင်ဗျားတို့ကအိမ်ကြီးဆောင်တဲ့ကျန်ကမ္ဘာလေးကူအောင်။ဗာလေးညာလေးအံတွေကင်းအောင်ဖြေရှင်းအောင်လို့ပြောကြတယ်။ဒီသာရုပ်ကဖြစ်တဲ့နေတွေကိုဘယ်တော့မင်္ဂလာရှိတဲ့နေတွေဆိုရရလဲ။သဘောကျတယ်။ဒါနဲ့ညီကြီးကြီးဘွားကြီးကိုဖြင့်နောက်ထပ်မလုပ်ပါနဲ့တော့။ဘယ်လိုမှန်သေးပါလဲ။ဒါကမောင်လူရရပါလေနတ်ရရပါလူပြေချင်းချင်းခံပါပါ၏အေးဆိုတာနဲ့ယူယူဒီပါရေးဖြစ်ရပါလေသဘောကျလူပြေချင်းချင်းဖြစ်ရပါလေဆိုရင်နတ်ပြေချင်းချင်းခံကြပါလေဆိုရင်ဖြစ်ခဏခဏပြေရပါလေနတ်ကတော့အထင်ကြံလဲနတ်ပြေချင်းချင်းဖြစ်ရပါလေလို့ဆုတောင်းတဲ့ပုဂ္ဂိုလ်ကြတော့နတ်ပြေမှာဖန်ပန်ဒီရင်းဆုံးနဲ့သိရပါလို့ကျင်းပါလားကျင်းပါဗျာဇမာပြေရရပါလို့လို့ကောင်းတယ်ဇမာပြေမှာသိခြင်းအမျိုးမျိုးနဲ့ပုံပြောင်းပြီးမသာရည်ရခြင်းနဲ့သိရပါလို့ကျင်းပါဗျာဒီလိုသုတောင်းလာတော့ရှိရဲ့အဲ့ဒါကြောင့်ဘုန်းကြီးတို့ဓမ္မတွေလူပြေသုတောင်းနဲ့မြည်ကြီးရှိပါရဲ့ဗျာနတ်ပြေသုတောင်းကအသေးထပ်ဖို့ပဲဇမာပြေသုတောင်းကမသာရည်ချဖို့ပဲကျေးဇူးပါပါတဘောကပါပါဘုရားယေကြီးကြီးပွားရေးကြိုက်သလားအဆောင်မှန်တွေကြိုက်သလားဘာသာကြီးရကြိုက်သလားလို့မေးရင်မင်းသိရပါပါဘုရားဟုတ်လားတော်လားဘယ်မှမကြိုက်တော့ပါဘူးဆိုတဲ့ဥစ္စာလေးဟာလေတပံလေးထွက်လာတာဥပမာဘုရားကျေနပ်ပါပါအပေဒီမရဏမိဒုက္ခသစ္စာလို့တရားဓမ္မတွေကသိအသေးရပါလေကဟောတော့ပြန်တတိယတော့နောက်ကျဒုက္ခမရောက်ရှင်တော်ဘူးဗျာဒုက္ခဘုဒီဘုရားနဲ့သိမြင်တယ်ဆိုတာတရားတော်သဘောတူလားတရားတော်တူလို့ရှိရင်တရားဓမ္မတို့ကျတော့သံဃာဝိဇိကိစ္စအရင်ပတ်ကြသို့တော့ဒိဋ္ဌိဝိဇိကိစ္စအရင်ပတ်ကြပါသို့အဲ့ဒါနဲ့တရားဓမ္မတို့ဒီလုံဆောင်ကြီးကိုသိက္ခာပတ်ကိုကြည့်ရတယ်နော်သိက္ခာပတ်ကြည့်တဲ့အခါကျတော့ဟိုအတိတ်ကြောင့်ရှင်းတာငါပါဆိုတာအတိတ်ကဖြစ်ခဲ့
ဒိဋ္ဌိမြောင်းရာ၅ပါးဆိုတာဘယ်တော့မှဖြစ်ပါဘူး။လွန်ခဲ့တဲ့ဘဝများစွာကဖြစ်ခဲ့တယ်လို့မှတ်လိုက်သမ်းပါ။တဏ္ဍာမမှာဖတ်လိုက်တော့ဘာတွေ့လဲ။အင်းဒိဋ္ဌိမြောင်းရာ၅ပါးလို့ဘုရားတော်မတွေကတွေ့ပါတယ်။အင်းဒါပဲတော့ဖြစ်ခဲ့တာတော့မလို့မလို့မလို့တော့ဘူးလား။အတိတ်ကဖြစ်ခဲ့တာ။ကျမ်းပါအရေဒိဋ္ဌဖြစ်ခဲ့တာဆိုရက်တဏ္ဍာမဘာဓမ္မတွေကမြင်ရပါဘူးအဲဒိဋ္ဌဘ누구ကတည်းကအတိတ်ဆုံးကပုဂ္ဂိုလ်ဘတ်တော်ကဒီတော်ငါလားမေးရတယ်နော်ခန္ဓာကိုယ်ဓမ္မကဒီတော်ငါလားလို့မေးရတယ်အဲ့တော့တရားဓမ္မတွေကဖြေဆော့ပါပုဂ္ဂိုလ်ဘတ်တော်ကဒီတော်ငါမဟုတ်မှန်ပါပါဒီတော့ခန္ဓာကြီးတွေမှန်ပါပါဓမ္မကဒီတောင်းတာရှင်းမလားဘုရားနာနေတဲ့ဓမ္မတွေဆိုတော့ခန္ဓာ၅ပါးဘုရားဒီတောင်းတာပါလိမ့်မယ်အဲဓမ္မကဒီတောင်းတာလို့ဆိုဘယ်လိုလဲဦးမေတော်မှာအတိတ်ကဘုရားအတိတ်ကြောင့်ငါလားဘုရားတို့ဖြစ်နေတဲ့ကြောင့်ငါပါရှင်းရလားအတိတ်ကြောင့်ငါပါဆိုတော့ဓမ္မဒီရဲကြောင်းနာပါအဲဒီကြောင်းနာပါဆိုတာဘာပါလိမ့်အဲဒီကြောင်းနာပါကခန္ဓာဖြစ်စေတယ်လို့မှတ်ပါဘုရားပြမခရရလာပြီးဖန်ရင်းတယ်လို့မယူလိုက်ပါနဲ့ဘုရားကျော်သဘောပါအဲ့ဒါကဘူးလို့မေးတဲ့အခါကျတော့မှဓရမတို့ဒီပါကြည့်ပါအဝိဇ္ဇာသင်္ခါရဓမ္မဥပါဒဘဝဒီကြောင့်လည်းတရားနာဘူး။ဘာလဲညာ။ဟိုဒီနေ့တရားကြီးတရားဓမ္မတို့အလွန်ဖွတ်တာပြီ။ဘာဖြစ်လို့လဲဆိုတော့ဆရာပြောတာညာမဟုတ်ဘူး။မျက်မြင်ရောပြောတာရောတခါလဲနှစ်ခုကလုံး။အိမ်ရောပါတော့မယ်။ဒုတိယဖြစ်ကြောင်းကိုလည်းဒုတိယဆိုတဲ့ဥစ္စာလည်းတရားဓမ္မတွေသင်္ချင်ဆက်ကြောတဲ့ညာနဲ့ပေါ်လာတယ်။ပေါ်လာတယ်ဒဂရမရေဒိဋ္ဌဘာရီညဒဂရမတွေလုံးရပါလိမ့်မလို့နေတဲ့ခါကျတော့ဒိဋ္ဌအဝိညာသင်္ခါရဓမ္မဥပါဒဘဝလုံးခဲ့ဒိဋ္ဌဘာရီလုံးခဲ့ဩဟုတ်ပြီတဲ့ဒဂရမရေဒိဋ္ဌဒီ၅မျိုးခင်ဗျားတို့ဒီတော်လဲဒီ၅မျိုးဒီတော်လဲတော့တောင်းပါရဲ့ဒီ၅မျိုးသဘောဒီကတတ်တဲ့တရားတော်ကားမျိုးကိုတရားကျွယ်ရှင်းပြအောင်အာမေအာရမရေအတိတ်ကဒီကောင်တတ်တဲ့တရားတော်ကားပါအာမေဘူးပါလိမ့်ဗျာဒီနေရာကြိုက်နေရာကြိုက်တရားဓမ္မရေအဝိဇ္ဇာသင်္ခါရသမာဥပါဒံဘဝဆိုတာပေါ်လာပေါ်လာတဲ့အခါကျတော့ဩရှားရပါဒဂရမတွေကဒီနေ့ခန္ဓာလဲလဲနဲ့ခကြမ်းကြမ်းပြောတဲ့နေ့မှတ်ပါနော်။ဒီနေ့ရဲ့ဒီနေ့ရဲ့စိတ်လာတယ်။ဒီနေ့ရဲ့ဒီနေ့ရဲ့စိတ်လာ။အဲ့ဒီငုံရတဲ့အတိတ်ဘဝကအဝိဇ္ဇာဆိုတာကလည်းဒဂရမတို့သစ္စာလေးပါမသိ။အဝိဇ္ဇာဆိုတာကအတိတ်ဘဝကစွတ်တော့မှာခေါင်းဆောင်နေတာအဝိဇ္ဇာခေါင်းဆောင်နေသူရတာမသိရဘူး။ဩဒါဖြင့်ကျွတ်အလွန်လုံးပါရဲ့ခေါင်းဆောင်ကြီးဟာကျွတ်ကာဏမှာကိန်းခဲ့ဘူး။အောင်းခဲ့ပြီရှင်လောဘကြီး။အဲဒါကြောင့်နောက်ဘဝကအတိတ်ဘဝကဒါရမကြီးကျွတ်သစ္စာလေးပါမသိတဲ့အဝိဇ္ဇာကဝန်းကျင်မှာရှိခဲ့ဘူး။ဝန်းတော့ကိုရှိတဲ့အခါကျတော့ကျွတ်ကတဲ့ဘုရားလေးတို့ကိုဆက်ပြပါမယ်ဒကာဓမ္မတို့နော်သူတို့ကသင်္ခါရဆိုတဲ့ဝိညာဉ်ကြီးသင်္ခါရတွေ့တယ်သင်္ခါရဆိုတာပြုပြင်တာလို့မှတ်လိုက်သင်္ခါရဆိုတာအဲမသိတဲ့တရားကပြုပြင်ခိုင်းတာနဲ့ပြုပြင်မသိတဲ့တရားကဘာကြောင့်ဒါပြန်မသိတဲ့လူကပြုပြင်ခိုင်းပြီမသိတဲ့လူကပြုပြင်ခိုင်းတယ်တော့မသိတာဝိညာပြုပြင်တာကအဲ့ဒီသင်္ခါရလေးရှင်းပြရပါသေးတယ်ဒက
ာဓမ္မတော့နော်ဒီလိုမလာရတဲ့ဘာသာလေးမဲတဲ့ဆိုတော့ရှင်းတယ်ခင်ဗျားတို့နားလည်မှုကိုရှင်းသာပြောရလို့ရှင်းဖြင့်သင်္ကာရဆိုတာစေတနာပဲအမှန်တရားဓမ္မတွေဓမ္မတွေဆွံ့ကြွေးတရားတွေရှင်းနေကြဘုံတော်ရပန်တော်တွေကတ်ကြကတ်ကြတဲ့အခါကျလို့ရှင်းငါဒီနောက်ဘုရားလူချမ်းသာဖြစ်ရပါလို့ဤကုသိုလ်ပြုလိုက်နော်ကုသိုလ်ပြုပြီးတဲ့ကာလကုသိုလ်ပြုတဲ့စေတနာလူချမ်းသာဖြစ်ရှင်တဲ့တဏှာနဲ့ဆူတောင်းလိုက်ဒါဖြင့်ကုသိုလ်သင်္ခါရနဲ့ဆူတောင်းတဲ့တဏှာဟောကြအဲဒီကရယ်ရယ်ကုသိုလ်ပြုကြပါလေဆူတောင်းလိုက်ကြမဟုတ်ကလူဖြစ်ရပါလေဤမတောင်းလိုက်ဒါရိုက်တဲ့ခါကျတော့ရှင်တရားဓမ္မတွေဩအဝိဇ္ဇာကမသိတာပြုတဲ့ကုသိုလ်ကလည်းသင်္ခါရကုသိုလ်သင်္ခါရကုသိုလ်နဲ့ပြုလိုက်ကြံတာသမာနဲ့ထူပေါင်းဘုရားရံကလည်းတရားဓမ္မတွေမရမနေနိုင်ဘူးဆိုတဲ့သဘောလည်းပါအဲ့ဒီတော့ခင်ဗျားတို့ကဒါရကနဲ့လဲရှ िख ိုးပြီးဒီကရလူဘဝရပါလေကာယကနဲ့ရှ िख ိုးရှ िख ိုးလောက်ချိလိုက်ဝစီကံနဲ့လည်းသူတောင်ပြည့်ပြရစီဘုရားဆိုဝစီကံနဲ့လည်းပြည့်ပြန်လိုက်ပြည့်ပြန်မလားအဲ့ဒါကဓမ္မတို့အဲ့ဒီလိုပြည့်ပြန်လိုက်တော့အဝိဇ္ဇာကမသိတာသင်္ခါရကပြည့်ပြန်လာတဏှာကသူတောင်တာဥပါဒနာဆွဲလာတာဘဝကကမ္မဘဝလေဆိုတော့ကြောင့်ကာယကမရှိကံဘောကြကာယကံမရှိကံနဲ့ကျွေးမွေးလှုပ်ရပြောရဆိုရမောလို့ပေါ့ဗျာအဲ့ဒီအခုပြောခဲ့တဲ့သူ့ကိုဓာတ်ဖတ်လို့ချင်းအတိတ်ကြောင့်ချင်းရငါပါဆိုတာပေါ်သွားအတိတ်ကတော့ခင်ဗျားတို့မိုက်သိနေပေါ့ဗျာနိဗ္ဗာန်ကိုရှုမကြောင်းနေနဲ့နိဗ္ဗာန်ရောက်ကြောင်းသူ့ကိုမလုခဲနဲ့ခင်ဗျားတို့ဒီလိုဒီနိဗ္ဗာန်ကိုလည်းသိနိုင်ဘူးဘုရားနာဘုရားကိုလည်းသိနိုင်ဘူးဒါကခင်ဗျားတို့ကဝိညာဉ်ကသစ္စာလေးပါးမကြည့်တဲ့တရားကဒီသင်္ခါရပေါ်မှာအုပ်ချုပ်နေတဲ့အတွက်လူချမ်းသာနတ်ချမ်းသာဖြစ်ရပါလိမ့်မယ်ခင်ဗျားတို့တောင်းလိုက်တောင်းပါဘုရားတောင်းပါဘုရားဒါဖြင့်သစ္စာကြည့်တဲ့တရားကမကြည့်တဲ့တရားမကြည့်တဲ့တရားကအုပ်ချုပ်ခြင်းခံရသောကြောင့်ဝိညာဉ်သစ္စာသင်္ခါရမသိတဲ့တရားကြီးအုပ်ချုပ်ခြင်းခံရတော့ကြောင့်ဝိညာဉ်ကမသိတာသင်္ခါရကအုပ်ချုပ်ရခံရတော့ဟုတ်ပါလားဒါကြောင့်ဝိညာဉ်ကမသိတာသင်္ခါရကခင်ဗျားတို့မကြည့်ရကြောင်းကမကြည့်ရကြောင်းပြုလို့လုပ်တာကနာကမကြည့်ပြအောင်ကြောင်းဘုရားကမမရရအောင်ဆွဲလိုက်ဒီကကာယကံမရှိကံနည်းနဲ့ဓမ္မတွေကတခါတည်းမိမိရဲ့ကြောင်းကိုကာယကံနဲ့လည်းလုပ်တယ်လုပ်ပါဘူးဘုရားရှိခိုးလိုက်ဝိဇိကံနဲ့လည်းဆူတောင်းလိုက်ဘုရားကြဝိဇိကံနဲ့ပြောပြောဆိုဆိုပြောပြောရှင်းရှင်းနဲ့လည်းလုပ်လိုက်လုပ်ပါဘူးဒါရင်ဒါပဲဘုရားကလုပ်ပါလိမ့်ကြားဒါကြောင့်အတိတ်ကြောင်းချင်းရနာပါဆိုတော့ပေါ်ကြဒါရင်ဒါပဲဒေဃာဓမ္မတို့အတိတ်ကြောင့်ဖြစ်ရငါးပါးအကြပါပဲ။နဲ့နာမဆိုပိုင်းကနော်။ဒါပေမဲ့ပါလေ။ကောင်းကြီးကောင်းနေတာဖြင့်အောက်ဆုံးဒီနာမဝင်ရုံနာမဒီနာမဘာပါရ။သမုဒိယတဲ့။ဒေဃာဓမ္မတို့ပါလေ။ဒီကြရမကြည့်နိုင်လား။ဒါရရပါလေ။သမုဒိယ။ဩခင်ဗျားတို့အဲ့ဒီငါးပါးစလုံးဟာသမုဒိယသစ္စာကြီးပဲ။ဘောရဘောတော့ကသမုဒိယသစ္စာလောက်ပါလေသမုဒိယသစ္စာ
ဘာကြောင့်ဘုရားဓမ္မတွေဒီကြောင့်နဲ့ဒီကြောင့်အတိတ်ကြောင့်ကလွာဆိုတော့ပေါ်လာပေါ်လို့ရအတိတ်ကြောင့်ပါတယ်ဟောတာချင်းဘုရားဓမ္မတွေဒီကောင်းမှရှိပြီအတိတ်ကြောင့်ရှိရနာကဆိုတာဝိဇ္ဇာသင်္ခါရသနာဥပါဒံကာမဘုရားဘယ်ကာလကတုန်းကမျိုးတော့ဇဉ်နေကြီးရဲ့စိတ်ကာလကဒါကြောင့်အတိတ်ကြောင့်ကလွာဆိုတော့ဒါကတလွာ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 မို့ဒါပထမတော့ဘောဖြစ်ကျင့်လားဟာဥက္ကမောင်ကြီးဒီတိတ်ကြောင့်တလွာလို့ဆိုတာသဘောကျပါရဲ့ဗျာဒါသစ္စာပါလေသဘောကျပါဘောခင်ဗျားတို့ဒီကကျမ်းတာပေးလိုက်ကျမ်းတာဒီကားလို့ဆိုရင်ပြင်နိဗ္ဗာန်ကိုမသိနိဗ္ဗာန်ရောက်ကြောင်းသူကြီးမလုတ်တတ်တဲ့အတွက်သဘုဒ္ဓရာသစ္စာဘောဖြစ်ပါသွားဖြစ်နာလိုက်တာဘာသစ္စာသွားဖြစ်အရဟံတရားဓမ္မတွေမြင်ကြရလားခင်ဗျားတို့နောက်ဘကအဝိဇ္ဇာမသစ္စာလေးပါမသိကြအဝိဇ္ဇာကြောင့်ကုသိုလ်ကိုပြုပါလေဥပ္ပေကနာနဲ့ဆုတောင်းဥပါရဏနဲ့ဆွဲလိုက်ကာယကံစီကံနဲ့အာထုအဲ့ဒီငါကဘာသစ္စာလဲဥဒ္ဓမောကြီးဒီလိုမှမပြဒီလိုမှတရားဓမ္မတွေမရှိကြမသိကြလို့ရှင်ဒီသမုဒိယသစ္စာကြီးကိုပဲလေချုပ်ကုသို့ပြုတယ်ကျုပ်တော်ပြင်မိကနီးတော့လို့ဆိုရင်လည်းဆိုကြဆိုရင်လည်းဆိုကြဒါကနိဗ္ဗာန်နီးကြတာဘာသစ္စာဖြစ်နိဗ္ဗာန်နီးရင်မဂ္ဂသစ္စာဖြစ်ရမယ်ဗျာအခုတော့ဘာသစ္စာဖြစ်ဓမ္မမေရှင်းတယ်ရှင်းပါလားရှင်းနေရှင်းတော့အဲဘုရားဗာရမတွေမသေးလို့ကြားကြရတယ်နော်မသေးလို့ကြားကြရတယ်အမနာဘုံကပါရမီရှိလို့ဒါလည်းဒီကြောင့်သိရတယ်မဟုတ်လို့ရှင်ခင်ဗျားတို့အခုပြောတဲ့အတိုင်းဝါဒီဘုရားဆန်းတာကလည်းမဖြစ်တော့သေးဘူးနောက်ဘုရားဆန်းတာမှုကိုအလိုရှိသေးတယ်ဆိုတဲ့သဘောတွေကတရားဓမ္မတို့မလာဘူးလားဖြင့်ဘယ်ဒီဘုရားချမ်းသာတာနည်းနည်းရှိတယ်နောက်ဘုရားချမ်းသာတာဒီတဲ့ရေးကြီးလို့လိုတယ်ဆိုတာမသိလို့ပြုတာမသိလို့ပြုပြီးတဲ့တောင်းတဲ့တရားရမမရအရဆွဲလမ်းတဲ့ဥပါဒမရမနေတော်ဘူးဆိုတဲ့အထုတဲ့ကံသဘောကျဒါကြောင့်ခွင်းလို့ရာဓမ္မတွေမှာဘာသစ္စာတွေကျိုးစားတယ်အော်သမုဒိယသစ္စာတွေကျိုးစားခဲ့နော်ဆယ်တုံးကကျိုးစားပါဘူးဒီကြီးလွန်လေကြီးသောဒိဋ္ဌာလာပေါ်ကြဒိဋ္ဌာလာရောဒါကြောင့်ဥစ္စာအတိတ်ကြောင့်တတ်သွားဘာသစ္စာလဲဒါကြောင့်ခင်ဗျားတို့ဒီကားလို့ဆိုလို့ချင်းဖြင့်မသိလို့ထူတဲ့သူဟာမသိတာအဝိဇ္ဇာထူတာကသင်္ခါရကောင်းတာကဆိုရမယ်လားအာထုတဲ့ကာယကံမရှိကံကဘောကြဘာသစ္စာတွေနောက်ကလောက်ကြပါဘောကြဩဒါဖြင့်ဒကာဓမ္မတို့ဒီသမှုရိယသစ္စာတွေကခင်ဗျားတို့ဆရာကလည်းဖွင့်မပေးဘုရားကလည်းမဟောကိုရိုးရနဲ့ကိုသာနေကြမယ်ဆိုရင်ဖြင့်ခင်ဗျားတို့သမုဒိယသစ္စာပဲထပ်လို့လက်တွေဒါရင်ကြောက်เสียကောင်းမင်းကြငရဓမ္မတော့သမုဒိယသစ္စာဆိုတာကြောက်ဒုက္ခသစ္စာဆိုတာကဒါပြန်ခင်ဗျားတို့ဘာကျူးများရပါမလဲဥဒ္ဓမောင်ကွာလေကွာပြီကွာပြီဒကာဓမ္မတို့သမုဒိယသစ္စာဆိုတာဘာလဲဒီကြောက်ကဘယ်ကျူးပြီးတော့ဘာလဲဒုက္ခသစ္စာယူပေးရတယ်ဆိုတာသိကြပါလားဒါကဥဒ္ဓမောင်တို့ကကျော်ရုံလာဘူးလို့ဘယ်နည်းနဲ့ဒုက္ခတွေကားလဲဆိုလို့ရှိရင်မွှေ့တယ်တော့သမှုရတာလို့ရင်ဒုက္ခရောက်ပါပါလားမရောက်ဘူးသမှုရတာလို့ရင်ဒုက္ခရောက်မှာပဲဆိုတာသိကြပါလားဒါဖြင့်ဥဒ္ဓမောင်ရေတကကျော်ရေနာခင်ဗျာအတိတ်ဘဝကဘာသစ္စာတွေကျူးစားခဲ့ဒါကြောင့်လေဘုန်းကြီးကဓမ္မတွေသမုဒိယသစ္စာကျူးစားတဲ့အတွက်
ဒုက္ခသစ္စာဖြင့်ကျုံမယူပြန်ဘူးဆိုရင်ရတာဘာတွေကျိုးရလဲတောင်းလေဒါဖြင့်ရာဓမ္မတွေဒီမှာအဝိဇ္ဇာလူသမှုရိယသစ္စာသင်္ခါရသင်္ခါရဥပါဒံရောကံရောအဝိဇ္ဇာအုပ်ချုပ်တဲ့ကံမူရှင်းမလားလူအုပ်ချုပ်တဲ့ကံပါလေဘောကပါတဏှာသင်္ခါရကလည်းတဏှာကိုကျေစုသည်တဏှာအုပ်ချုပ်တဲ့ဥပါဒံဥပါဒံအုပ်ချုပ်တဲ့ကံဆိုတော့ဒီကံကံတော်လို့ဆိုမလားကံဆိုးလို့ဒီသက်တော်ကလည်းတခုမှမကောင်းဘူးသဘောပါလားဒီသက်တော်ကကံဆိုးမှာမကောင်းဘူးရှင်းရဘာကြောင့်ခင်ဗျားတို့ကုသိုလ်လုပ်လို့ရှိရဲ့အဲကုသိုလ်ကိုလုပ်ကြပါကြိုးစားပြီဘုရားနာဘုရားဗြဟ္မာဘုရားဆိုတဲ့ဒုက္ခသစ္စာကိုမထည့်ပါနဲ့သဘောကျကုသိုလ်လည်းလုပ်ရမယ်နော်ဘုရားဒုက္ခဘုရားကာသစ္စာအဲဒီဒုက္ခကြီးကိုကျွတ်ချင်လွတ်ချင်လို့သတိရတော့ကုသိုလ်လုပ်ပါလေဆိုတော့အဝိဇ္ဇာကဝိဇ္ဇာသွားပြီအဝိဇ္ဇာကသွားပြီဝိဇ္ဇာသွားဖြစ်တော့လေဒကာဓမ္မတို့တမျိုးပြောင်းလာပါဘုရားအဲ့ဒါမထည့်သေးပါဘူးတဲ့နောက်ရဲ့များကြမှာဒကာဓမ္မတွေဟောပါမယ်အခုတော့ဖြင့်တို့ဖြစ်ဖြင့်တို့အကြောင်းတို့ကောင်းကောင်းပြီးလို့ပဲရည်ရည်သေးတယ်ဆိုတော့မှတ်ရတယ်နော်ကောင်းပြီဒါကြောင့်ဒုက္ခဝါကဘယ်နှမျိုးလုခဲ့ကြအဲဒုက္ခငါးမျိုးလုခဲ့ကြတယ်နော်အဲဘာဖြစ်ကြလဲသတိခင်ဗျားတို့လုတော့လည်းလုတာပဲကောင်းတယ်ခင်ဗျားတို့လုတာပဲသစ္စာလည်းသွန်းလိုက်တော့ဘာသစ္စာဖြစ်ဘုရားသစ္စာဖြစ်သေချာကြည့်ပါဇဏ္ဏမကောကမပြောင်းသေးဘူးဇဏ္ဏမကောကဘာသစ္စာတွေကျိုးစားကြကြတယ်ကဲဥသမောင်းကျတော့လွားကုန်ချောဖို့ပါပါဗျာဒကာတော်ကြီးလွားကုန်ချောကုန်ပါလားမသိတာပါပါလေအဲဒီဥဒ္ဓကုတ္တရပါပါလေသူကောင်းတာကသူကောင်းတာကသာသစ္စာကအေးကမ္မဘဝကံကြီးထက်လိုက်နော်ဒီဘဝကတော့ဥပကတိဘဝပါချက်မလို့လောက်ထားလို့ကမ္မဘဝချက်ပေးပါဒါပြန်ဒီ၅ပါးစလုံးဘာသစ္စာဥပ္ပမဘယ်လုံးကလုံးညာသံသီးပြီးတော့တိတ်ကလာအင်းဒါပြန်ဒကာဓမ္မတို့ဟောဒီအချက်ဆုံးအပြာရန်ကိုွားလိုက်အပြာရန်ွားလိုက်တော့ဒီလိုသာဝေါ၃ပါးအဲဒီလိုသာဝေါဒီရောက်ပါရဲ့နော်အဲခင်ဗျားတို့ကတော့ဒီလိုသာဝေါနဲ့ကာမဝေါလောက်ကြဘူးဘာလို့ပါတည်ပါဘုရား။ဘယ်ကောင်းနေရရှိတော့မှာ။တော်ပြီလား။အမလေးတရားဓမ္မတွေဒီတရားမျိုးဒီလိုသူးကြကြပုံစံနဲ့ကြားပြီးမနာကြရမတွေ့ကြရမကြုံကြရလို့ရှင်ကျုပ်ကကျုပ်လုပ်တယ်လို့ဓာရုခေါ်တော့။မှန်ပါဘူး။မတွေ့ရဓာရုခေါ်ခိုင်းနေ။ဘာသစ္စာလဲ။ဘာဥပမာကြီးတဲ့လူကဓာရုညာ။ခန္ဓာကိုယ်ရသစ္စာလုပ်ခဲ့ဆိုမှန်ပါပါ။ညခေါ်ချင်။ညပါပါ။ဘုံပြင်းဒုက္ခရောက်ကြမယ်။ဒီကတည်းကလို့ကောင်းနေရှိ။ဘုံမာရပါလား။ဒုက္ခရောက်ပါ။ဒီမျက်နှာကမပြသေးလို့သာဒီဒုက္ခရောက်တော့မှာ။ဘုရားသစ္စာလုပ်ထားတဲ့ပုဂ္ဂိုလ်ဒုက္ခရှောင်ရင်ကွင်းကျင်လို့ဖြစ်ပါ။ဖြစ်ပါဘူး။ဒါဖြင့်ဘုန်းကြီးတို့ဒကာဓမ္မတွေမာလွန်နေပြီးတော့အတိတ်ကာလကဘာသစ္စာတွေလုပ်ခဲ့ဒါကုသိုလ်လုပ်တာလည်းဟောသေးတယ်နော်ကုသိုလ်လုပ်တာဘောဘောအကြောင်းတာလုပ်တဲ့ကုသိုလ်ပါသစ္စာသမုဒိယသစ္စာဥဒါမှာဆင်းကြရတယ်သမုဒိယသစ္စာလုပ်ထားတဲ့ပုဂ္ဂိုလ်များဒုက္ခထွက်ပြေးလို့လွတ်ပါဒါကြောင့်သမုဒိယသစ္စာလုပ်နေတဲ့တရားဓမ္မရေလူ့ဘဝနတ်ဘဝရောက်ရှင်လို့လုပ်တဲ့သင်္ခါရကုသိုလ်တွေကိုခင်ဗျားတို့ကအော်ဒီလိုလားကုသိုလ်ပြုရှာတယ်နိဗ္ဗာန်နီးဘောအမှားဟဲတော့ရမ်းနေနီးဘောလေးကြီးဆိုးသေးတယ်နီးဘောပြောရင်ပြောပါဘု
ပြောပြန်ပြောရတော့လေခင်ဗျားတို့ဒီအဝိုင်းကိုကြည့်ပါတဲ့သမုဒိယသစ္စာပါပဲ။သမုဒိယသစ္စာဆိုတော့ဘုရားဝိရကကျေရကသုံးချက်ချက်နောက်ကျိုးပြီးရင်ဘာသစ္စာကျိုးဘူး။နိဗ္ဗာန်လာတော့မှာ။ဩဒါသူဒုက္ခရတာဥက္ကမောတာဥက္ကမောဘာလို့လဲ။ရောက်မှာကိုတာရုအဲဝရကောင်ဖြစ်သေးတော့မှာပဲတာရုတာရုဒီလိုဖြစ်နေတယ်ဗျာဓမ္မတွေကဒါမဆိုးပါဘူးလားအဲ့ဒါနဲ့နဲ့နည်းနည်းသိလာတော့မှာဩတို့အမှားအတော်ကျွန်နေပါလားဘယ်လိုဆိုကြအမှားတော်ကျွန်နေပြီဆိုတာဓမ္မတွေရင်းနေအဲ့ဒါခင်ဗျားတို့ကလည်းနှုတ်ပြီးကောင်းရှာပါနဲ့ဆုံးလိုက်လူလိုက်အဲကောင်းတဲ့သုလကြီးဒီကာလနိဗ္ဗာန်ဆိုတဲ့ဒုက္ခဘဝမှာကြွရပါလိမ့်နိဗ္ဗာန်မလာဘဲနဲ့တခါကျိုးတော့ကောင်းကောင်းသာထောင်းနေတာအဲဒီဘဝအသင့်တဲ့နေနိုင်ကြီးဘိုးဘဝကြီးတဲ့အသင့်တဲ့နေနိုင်အောင်လုံးမှဆိုပြီးလှုပ်လိုက်တော့ဘာသစ္စာသူလှုပ်ဒါဖြင့်ဒီဘဝဒုက္ခနဲတာနဲ့နောက်ဒုက္ခကြီးကြီးရအောင်လှုပ်တာနဲ့ဥက္ကမောင်တူတူလှုပ်ကောင်းရင်ဒါကြောင့်ဥဒုလုံးကြမ်းပါလို့ခွန်ကြီးရဲ့တိုက်တွန်းမှန်ပါဘူးဒုက္ခသစ္စာမတွေ့တဲ့အခုဆိုမှန်ပါဘူးဒီဒုက္ခသစ္စာကြီးကိုမရကြံလို့လူပါလေတမ်းပါလေပေးပါလေကမ်းပါလေခရားဒုက္ခလွတ်ရကိုသာတပည့်လေကြိတ်ချင်းကြောင့်လူပါလေဆိုခန္ဓာကိုယ်ပေါင်းမှုလို့ပြောတယ်မှန်ပါဘူးဒီပြင်ပစ္စည်းတွေကုန်လို့ပေါ့ဗျာမှန်ပါဘူးဒီဥက္ကဋ္ဌကကောင်းပါမှန်ပါဘူးနောက်မှရင်ဒုက္ခပဲဥက္ကဋ္ဌပြန်ရောက်ရှင်းရပါဘုရား။ဒီဃာဓမ္မတို့ဒီဘုရားမှာဃာဓမ္မတွေဟောဒီညာတွေကဒီငါးခုကလို့ရင်ဒီဘက်ဆက်လိုက်မယ်လို့ပြောတယ်။ညာတွေကဘာဗျာ။ဆက်လိုက်မယ်တဲ့ဒီငါးခုကိုသာမင်းသားလို့လို့ရှင်းဟောဒီငါးခုနဲ့ဆက်လိုက်မယ်။မပြောဘူးလား။ဒီငါးခုလို့ရင်အေးတင်းငါးခုလို့လို့ရှင်းနှစ်ငါးနဲ့ဘာဆက်မလဲ။နာမရှိတဲ့ငါးကိုလုပ်ရင်မှန်ပါဗျာငါးပြရပါဘူးဗျာဒါကမှရှင်းလားဒကာကျော်ရှင်းလားမှန်ပါဗျာနာမငါးကြည့်လိုက်တော့ဒကာဓမ္မတို့ဟူတန်းနဲ့သူပဲကြည့်ပါတော့နော်ဟူတန်းနဲ့သူပဲကြည့်ပါတော့ဆိုတော့ဝိညာဉ်ဆိုတဲ့ပြိစေနေပါပြီဟုတ်လားနာယုဆိုတာခင်ဗျားတို့ဟူမရဘူးလားသက္ကုဘောဓကာဏယုကကာယမနဟောရှိပါရဲ့ကြည့်ရဲ့ဘာသာကောရှိကြခင်ဗျားတို့ကတော့ဝေဒနာခံတာကိုဟုတ်ကြတာဒါပြန်အောင်သာကြည့်ရဲ့ဘာသစ္စာဩခင်ဗျားတို့ဟောတာဝိညာဉ်သာယုကလာနာဘာသာဝေဒနာဒုက္ခသစ္စာရှင်းမလားအတိတ်ကြောင့်သာပါကျိုးစားခဲ့တာနဲ့တရားဓမ္မတွေတဲ့ဝိညာဉ်သာယုကလာနာဘာသာဝေဒနာဆိုတဲ့ခန္ဓာငါးပါးဟုတ်လားဘာလဲခန္ဓာငါးပါးဘာသစ္စာလဲဟာခင်ဗျားတို့နောက်တော့ကဘုရားရပါလေဆိုပြီးမှလူသားနဲ့ကုသိုလ်ကဘာသစ္စာကြီးကျိုးပေးလိုက်ပါလေဒုက္ခသစ္စာကျိုးပေးလိုက်ဒီဃာရမတို့ပါလားဘာသစ္စာကျိုးဟုတ်ကားလဲဝိညာဉ်ဆိုတာလဲပရိစ္ဆေသိပ်ပရိစ္ဆေကြီးဘာသစ္စာနာယုကရောသက္ကုသောကခန္ဓာယုကကာယစိတ်ကြီးရောမြဲတဲ့ခန္ဓာလေးရှိတဲ့ဟိုတိဒီတိဖတ်ကြရောဝေဒနာသုံးပါးဩော်ဒါဖြင့်ဒီဒုက္ခသစ္စာခန္ဓာ၅ပါးဒုက္ခသစ္စာတရားဓမ္မောင်ခန္ဓာ၅ပါးပဲဒါသစ္စာဩော်ဒကာဓမ္မတို့ဒီလိုကသစ္စာဘယ်တော့လာပါလိမ့်မုံမေးတော့ဒီချက်ကလေးကြည့်မှန်ပါဗျာဒီငါးခုလုံးဒီငါးခုကိုလုံးမိတဲ့တဲ့တဲ့မင်းတို့ဒါဆက်ရတယ်မှန်ပါဗျာဘောရအတိတ်ရောင်းလာပါလုံးမိတဲ့တဲ့တဲ့ပြစ္ဆုတ်ပံယခုဘဝမှာအကျိုးချင်းရငါးပါးရောက်မှန်ပါဗျာဒီကြည့်ဝိညာဉ်နာယုသာလနာဖောက်ကဝေဒနာဆိုတော့ငါးခုမှန်ပါဗျာဒါကိုခန္ဓာဝဲလိုက်တော့ခန္ဓာပဲပါပါအားရတဲ့လူခန္ဓာ၅ပါးကြီးတော့ပေါ်ရဲ့ဒကာဓမ္မတွေဒါသစ္စာတွေဟုတ်ပါဘူးဗ
ကဲဒီအရမအဘူပါကိစ္စသမိကိစ္စဆွေကိစ္စမြင်းမင်းကိစ္စဟုတ်လား66ပါးယောဂကိစ္စကုရဆွေရတဲ့ကာသုသမိဆိုရင်လည်းပြောလို့ကုရဆွေရတဲ့ကိစ္စတော့မရှိဘူးလားသာလိမာရီသမိလိမာရီနဲ့တွေ့ရလို့ဆွေးမချတဲ့ကိစ္စတွေကောဒီကအဲ့ဒီကိစ္စတွေတွေ့ရင်အိုရင်းလာလေရောသိရလားဒါဖြင့်လူဘဝကြီးမှာဘာသစ္စာဖြစ်တယ်ဟာဥဒ္ဓမံဒါပြန်ဒါလူခန္ဓာကြီးဟာဝိညာဉ်ဥပါဒနာဖဿဝေနာဆိုတဲ့လူခန္ဓာကြီးဟာအားလုံးဘုန်းကြီးရဲ့ဓမ္မတော့အတိတ်အကြောင်းတင်ခါရမှားမှုကြောင့်အကြောင်းမှားမှုကြောင့်အကျိုးမှားမှုဒုက္ခသစ္စာလာရပါရှင်းမလားအကြောင်းမှားမှုကြောင့်အကျိုးမှားဒုက္ခသစ္စာရတယ်ဆိုတော့ဘယ်တော့ရတော့ဆိုတော့မသိမှဆိုတဲ့တွေ့တဲ့ဓမ္မတော့ဒီမှာဖတ်ကြည့်ပါအော်ယခုဘုရားရထားပါတယ်ဒီဥပ္ပံဆိုတဲ့ယခုဘုရားဒါပြန်ဒါဥပ္ပံမောင်ခန္ဓာဒါကြွေးခန္ဓာငါးပါးဒီညမှာသိပြီဒီပေါ်တာပေါ့ဩော်ဒါပြန်ခန္ဓာငါးပါးဗာသစ္စာတရားအင်းဘယ်နဲ့ရောက်ဒီဒုက္ခသစ္စာရဒီပေါ်ပါလိမ့်မလို့ခန္ဓာငါးပါးယုံနာမှာပါဒုက္ခသစ္စာကြီးပေါ်ပါလိမ့်မလို့ဆိုတော့ဟောရဲ့သိပေါ်လာသမုဒိယသစ္စာအထုလို့ဟောရင်ဒုက္ခသစ္စာဆိုတဲ့ဓာရီပေါ်လာပေါ်လာဒါကြောင့်ကောင်းလို့ရှိနေတာသိပါပြီသိပြီရာရှိပါတရားဓမ္မတို့သစ္စာဒီဟာမပါလို့ရှိရင်တရားဟောနေပြီမဲ့ဘုဝဲတကယ်ကော့ကော့ကွန်းငယ်မြင်မှုရှင်းမှုမရှိဘူးရပေါ်ကြဒေဝရပါတိစ္ဆာလုတ်ခဲ့။ဩော်ယခုခန္ဓာ၅ပါးကြီးရရတာ။ပါတိစ္ဆာ။ဟာခင်ဗျားတို့လူဘဝဒုက္ခသစ္စာဆိုတာပေါ်တယ်။သိကြီးလေးလေးဒုက္ခတိုးလေးလေးပူဇော်ဆွေးဆရာများကလေးကိလေသာမိလောင်နာတွေကများနေလေ။ပါတိစ္ဆာရ။ဒါပြန်ဒုက္ခသစ္စာခန္ဓာ၅ပါးကြီးကဘယ်သူမှဖန်ကျန်တာမဟုတ်ဘူးဟိ။သာဝရဘုရားလည်းမဖန်ခင်ပြမလည်းမဖန်ခင်ဘူးတပည့်ကြားအလူလူလက်ရှိတာမဟုတ်ဘူးတပည့်ကြားဟောဒီအဝိဇ္ဇာသင်္ခါရသနာဥပါဒအတိတ်ဘဝတွေကပြုလုပ်လိုက်တာဟောရအတိတ်ဘဝကပြုလုပ်လိုက်တော့ဒါပါပေါ်လာတယ်ဘာသာငါးပါးဒုက္ခသစ္စာတရားဘာသာလို့ခေါ်လိုက်တော့ဒါသစ္စာခေါ်လိုက်တော့တရားဓမ္မတော့ပေါ်ကြပါသစ္စာပေါ်ပါဒါနဲ့ဒုက္ခသစ္စာယခုရထားတဲ့ခန္ဓာကြီးတရားဓမ္မတို့တရားကခံနေတာလားဆရာကခံနေတာလားသာဝရကလားမာမတ်ကလားဟုတ်လားအလိုလိုပေါ်တာလားဒီခန္ဓာငါးပါးဘူးပါလိမ့်မယ်အတိတ်ဘဝကဘူးပါလိမ့်ဒါဖြင့်ကနာဥပါဒံကမ္မဘဝရှင်းရအဲ့ဒါသစ္စာခန္ဓာဖြစ်ကြောင်းကိုဖြင့်ယနေ့ကောင်းကောင်းသိအဲသစ္စာဒီခန္ဓာ၅ပါးကိုခုပြည့်စုံပါဘဝဟုတ်ဗျာခန္ဓာ၅ပါးပါပဲဝိညာဉ်သာသလောင်းသောဖတ်တာဝိညာဉ်ပါပါလေခန္ဓာလည်းကြာရောခန္ဓာ၅ပါးဖြစ်ပရိစ္ဆေဘုရားအလိုတော့ဖြင့်ဝိညာဉ်သာသလောင်းသောဖတ်တာဝိညာဉ်ပဲဒီခန္ဓာ၅ပါးပါသစ္စာလေခင်ဗျားတို့ဗာသစ္စာနောက်ကကျူးစားခဲ့အဲဒီအမိယသစ္စာဘယ်သူပါလိမ့်မလို့စဉ်းစားတော့ဝိညာဉ်သင်္ခါရသမာဓိဘောဘောလားအင်းသမုဒိယသစ္စာ၅ပါးကျူးစားခဲ့တဲ့တွေ့ဒုက္ခသစ္စာ၅ပါးဖြင့်ရပါဘူးရပြီဆိုတော့ပေါ်လာရပါဖြင့်ကျွတ်တော့ပြည့်ပြန်လိုက်တဲ့တရားက၅ခုပြန်လာတော့ကျွတ်အခုခန္ဓာထဲမှာခန္ဓာကြီးပါရထားတာက၅ခုသဘောကျအတိတ်ကကြည့်ရတာကအဲ့ဒီ၅ခုကြောင့်ဒီစုပ္ပံဘုရားမှာ၅ခုဆိုတာဒီကဓမ္မတော့ဝိညာဉ်နဲ့ဥပါဒနာဖတ်တာခန္ဓာလို့ခေါ်တယ်အဲဒီခန္ဓာ၅ပါးကဘာသစ္စာဟာဥဒ္ဓမောင်ကြီးအခုခါနဲ့နေရပါလားခင်ဗျားရဲ့ဒုက္ခသစ္စာကြီးလို့ဘယ်နဲ့ရောခင်ဗျားဒုက္ခသစ္စာကြီးနဲ့နေပြပါလိမ့်လို့နေတဲ့အခါကျတော့တတိယကအတိတ်ဘဝကသမုဒိယသစ္စာ၅ပါးကျူးစားခဲ့ပေါ်ပြီသမုဒိယသစ္စာ၅ပါးကဘယ်ပါလိမ့်ဓမ္မတွေ
ပါကျုံ၅ပါးရှိပြစ္ဆုပန်ဘုရားခန္ဓာ၅ပါးကြီးပေါ်မလားပါသစ္စာအဲ့ဒါမလုတ်ကြတယ်နောက်ဘုရားသူ့ကိုမလုတ်ကြတာနဲ့ဒုက္ခရောက်ရှင်းမလားသူ့ကိုမလုတ်ကြတာနဲ့ဒါဖြင့်ဒီနေ့တရားရတဲ့နိုင်ကြီးကရှိလို့အချိန်ကလာသိမရဘူးဘုရားဓမ္မတို့ကျုပ်တို့အခုဒီဘဝရောက်ပါပြီကျုပ်တို့ဘာဘဝအခုမသေးရသေးပါဘူးမသေးရသေးတော့ခန္ဓာ၅ပါးနဲ့မနေရဘူးဘုရားဩကျုပ်တို့အမေးသေးကမွေးလာလာအဝိကသင်္ခါရလို့ကလားခါဝရကဖန်ကျန်းလာလာအဝိကသင်္ခါရလို့ကလားဘာမက်ကဖန်ကျန်းလာလာအဝိကသင်္ခါရကလားအလိုလိုပေါ်တဲ့ခန္ဓာ၅ပါးလာအဝိကသင်္ခါရဒီကြည့်ဖြုတ်လိုက်။မှန်ပါဗျာ။ဘာကြ။ငါတော်ကလာပါလိမ့်မလို့ဆိုတာတော့သိလား။ဝိညာဉ်သင်္ခါရသနာဥပါဒံဘဝကြောင့်ဟောဒီမှာခန္ဓာ၅ပါးဆိုတဲ့ငါပေါ်လာ။ပေါ်လာလိမ့်ဦးလား။ဘာသစ္စာပေါ်လာ။ဒါဖြင့်ဒီကြည့်အမေဖေဟာသိပြီ။မှန်ပါဗျာ။ဘာကြ။အဝိညာဉ်တို့သနာတို့ပဲ။မှန်ပါဗျာ။ဒီလက်ချက်ကြောင့်သူတို့ကခန္ဓာ၅ပါးဒုက္ခသစ္စာတရားရ။ဘုရားကဘာသစ္စာတော့မြှိလိုက်တော့။ဘယ်ဘဝလာပါလိမ့်။အတိတ်ဘဝကသူတို့သမုဒယသစ္စာ၅ပါးရှုစားခဲ့။ဒါကြောင့်ဒုက္ခသစ္စာ၅ပါးဆိုတဲ့ခန္ဓာ၅ပါးရ။ဘာသစ္စာ။ဘယ်ကာလပါလိမ့်။ဒီလိုဗန္တာရမှာကျွတ်တွေရနေပြီအကြောင်းလာကျူလာနေတော့သူကအကြောင်းဒီမှာကြည့်လေအကျိုးဟောဒီစုပါအကျိုးချင်းကနာပါဆိုခန္ဓာနာပါပေါ်ရှင်းကြလားကဲဒီနေ့ဒီရင်တော်ကြ